ညီနောင်မဟာမိတ်သုံးဖွဲ့ပူးပေါင်းထိန်းချုပ်ထားတဲ့မူဆယ်105မိုင်မှာတရားပြည်ပညာရေးကောင်စီ TLEC ကကြောင်းဖွင့်လှစ်လာတာရတပဲရှိလာခဲ့ပါပြီ။မူလကြောင်းအတုံးကတော့ကလေးဦးရေရာနဲ့ချီတာရှိခဲ့ပေမဲ့အခုကြောင်းတာကြောင်းတူဦးရေထောင်ချီရှိလာပြီဖြစ်လို့ဆရာဆရာမအင်အားတွေကပါမလုံလောက်တဲ့အနေထားတိရောက်ရှိလာပါတယ်။ဒီကြောင်ဖြစ်လာဖို့ TLEC အပါဝင်ညီနောင်မဟာမိတ်အဖွဲ့တွေကပါဝိုင်းဝန်းကြိုးပမ်းလှုပ်ဆောင်ခဲ့ပြီးအခုတော့ကြောင်ဟာပုံမှန်လဲပတ်တဲ့အဆင့်ထိရောက်ရှိလာပြီဖြစ်ပါတယ်။ဒီကြောင်မှာစီဒီအမ်ဆရာဆရာမတွေနဲ့ TLEC ကခန့်အပ်ထားတဲ့ဆရာဆရာမတွေကအတီးကတင်ကြားပေးနေတာပါ။ဒေါ်နိုင်စီဝင်းကတော့မကွေးတိုင်းပေါ့မြွနယ်ကနေစီဒီအမ်လောက်ပြီးလက်ရှိဒီကြောင်မှာအလဲတန်းပြဖြစ်နေစာတင်ကြားပေးနေတူပါ။ပထမတော့ဒီကိုတာဝန်ကျကစားအဒီကိုရောက်ကစားပါပေါ့။ကိုယ့်ဘက်ကိုပဲပြင်ကြည့်ခဲ့တာပေါ့နော်။ဒီကိုခဏပဲရှောင်တဲ့သဘောနဲ့ပဲရောက်ခဲ့တာ။ရောက်ပြီးတဲ့အခါကျတော့နောက်တော့ဒီ data ကိုချစ်သွားတယ်ပေါ့နော်ဒီ data ကတန်ရင်သားလေးတွေကိုလည်းချစ်တယ်ပေါ့နော်များသောအားဖြင့်ကတော့ဒီ data ကဘာသာစကားဖွံ့ဖြိုးမှုအရာရောပေါ့နော်အားနေကြတယ်များသောအားဖြင့်ဒီခမီးတွေကပေါ့နော်အားနေကြတဲ့အတွက်ကိုကိုယ့်ရဲ့မြေပြန်ထပ်ကိုပို့ပြီးအားနေကြတယ်လို့ထင်တယ်ထင်တဲ့အခါကျတော့ဒီအရင်တော့ကတော့ရေတော်ပုံအောင်သွားရင်ကို data ပဲကိုပြန်မယ်တော့ဘယ်ချိန်မှဖြစ်ဖြစ်ပြန်မယ်ဆိုတဲ့စိတ်ကူးပဲရှိခဲ့တာအမေနောက်တော့စိတ်ကူးပြောင်းသွားတယ်ဒီသားကိုကိုတက်နေတော့အကျိုးပြုပေးခြင်းတဲ့စိတ်ပေါ့နော်ဒီစစ်စင်ရေးမဖြစ်ခင်နှစ်နှစ်ကလေးကရောက်ခဲ့တာရောက်ခဲ့တဲ့ခါကျတော့စစ်စင်ရေးဖြစ်ပြီးတော့ဟောဒါဒီနေမျိုးသိမ်းပြီးသွားပြီဆိုတော့တခြားဘက်ကဒီပညာရေးငွေကနေစတော့မှာဆိုတာသိကြရပေါ့နော်အဲဆက်တွေရှိတဲ့သူတွေအကုန်လုံးဒီအကြောင်းကိုဒီနေနဲ့ new bike ကိုဝင်မယ်ဆိုပြီးတော့ကန့်ကန့်ထားခဲ့တာပေါ့ဒီနေ့ထိကြောင်းလာရတဲ့ကြောင်းသားဥယျာကဆက်ရှိနေစေဖြစ်ပြီးလာမယ့်ရက်ပိုင်းတွေထိကြောင်းသားဥယျာရာနဲ့ချီဆက်တိုးလာမယ့်အလားအလာမှာရှိနေပါတယ်။အခုလိုကြောင်းသားဥယျာနေစဉ်ဆက်တိုက်တိုးလာတာဟာဆရာဆရာမတွေနဲ့ကြောင်းသားမိဘတွေရဲ့ကြားမှာယုံကြည်မှုတွေရှိလာတဲ့အတွက်ဥယျာတွေပုံပုံတိုးဝလာတာဖြစ်တယ်လို့မူရာလန်းပြဆရာမဖြစ်တဲ့မဇပေကပြောပါတယ်အစပိုင်းကတော့ဆရာမတို့တွေပေါ့နော်ငါးလပိုင်းစနစ်ရက်လောက်ခဏဒီကျောင်းဖွင့်ဖို့ကြိုးစားတယ်ပေါ့ဒီကျောင်းဖွင့်ဖို့ကြိုးစားတယ်ဒီကျောင်းမှာတန်ရှင်းတွေလုပ်တယ်ပေါ့လေစသဖြင့်လုပ်တဲ့အခါမှာအဲမိဘတွေကမယုံကြည်ကြဘူးပေါ့နော်ဖွင့်နိုင်လိမ့်မယ်လို့လည်းမယုံကြည်ကြဘူးမယုံကြည်တဲ့အခါကျတော့တချို့ကြတော့လေအဲအမျိုးမျိုးစဉ်းစားကြတာပေါ့ရွာမှာသွားထားမယ်ဒါမှမဟုတ်လေမူဆယ်စကားဆရဲ့ကျောင်းနေမှာသွားထားမယ်လို့အမျိုးမျိုးစဉ်းစားကြတယ်အဲဒါပေမဲ့ဆရာမတို့တွေကကြတော့ရှိတဲ့ကျောင်းသားကိုသင်ပေးမယ်ပေါ့နော်။ရောက်လာတဲ့ကျောင်းသားကိုသင်မယ်။ငွေကြီးတက်နိုင်တဲ့လူတွေပြဿနာမရှိဘူးပေါ့နော်။မူဆယ်ကိုသွားထားတယ်ဆိုတာကပြဿနာငွေကြီးမတက်နိုင်တဲ့အခြေခံလူဒန်းစားတွေအနေနဲ့ကြတော့ဘလို့နီးနေမှမူဆယ်ကိုသွားထားဖို့အဆင်မပြေဘူး။အဲ့တော့ဆရာမတို့ယုံကြည်ခဲ့တာကကြတော့အခြေခံလူဒန်းစားတွေအတွက်ကတော့ဒီကျောင်းကိုဖွင့်နိုင်အောင်ကြိုးစားမယ်ဆိုရည်ရွယ်ချက်နဲ့လုပ်ခဲ့တယ်ပေါ့။လုပ်ခဲ့တဲ့အခါကျတော့ကျောင်းသားတွေကတကယ်လောက်တာကိုမြင်လာတော့တချို့ဆိုလဲဟိုအဆင်မပြေတဲ့ကြားထဲကနေမူဆယ်ကိုသွားတက်မဲ့လူတွေလည်းဒီကိုရောက်လာကြတယ်။ဆရာဆရာမတွေတကယ်လုပ်ပြလိုက်တော့ဟိုတော်တော်များများကိုဒီတရားငမိုင်မှာဆိုရင်ဟိုလူဒန်းစားပေါ့နော်အလဲအလက်ဒန်းစားကအစဒီကျောင်းနဲ့လာပြီးတော့ပူပေါင်းပေးကြတယ်ဟိုတော်တော်ကိုရှိတဲ့ပတ်စံရှိတဲ့မိသားစုလောက်တာပေါ့နော်ဒီစကားဆရဲ့ကျောင်းနေမှာတစ်နှစ်ပတ်လုံးဆိုရင်လည်းငွေကုန်ကြေးကြရမ်းများရယ်လीနော်အဲ့ဒီကျောင်းနေမှာတွားတက်တာကိုတွေ့ရတယ်အချိုးနဲ့ချမယ်ဆိုရင်တော့၅ပုံပုံ၄ပုံလောက်ကဒီကျောင်းမှာရောက်လာကြတာကိုတွေ့ရတယ်မူဇေတရငမိုင်ဟာစီကောင်စီကထိန်းချုပ်ထားတဲ့မူဇေနဲ့နီးကပ်နေပါလေ။ဒါပေမဲ့ကလေးတွေအတွက်ပညာရေးဟာရပ်တန့်လို့မရတဲ့အတွက်ကြောင့်စိုးရင်စိတ်ရှိတဲ့ကြားကနေဆရာဆရာမတွေနဲ့ကလေးမိဘတွေကြားစနစ်တိုင်ပင်ပင်ဖွင့်လှစ်ရတာဖြစ်တယ်လို့မစပယ်ကပြောပါတယ်။ပညာရေးသည်အရန်အရေးကြီးတဲ့အတွက်ကြောင့်မလို့ generation တစ်ခုမှာပညာရေးနောက်ကျရင်ဘလို့မှအဆင်မပြေတဲ့အတွက်ကြောင့်မလို့စိုးရင်စိတ်ရှိတဲ့ကြားကပဲမိဘနဲ့ဆရာမတွေပူးပေါင်းပြီးအကောင်းဆုံးလုပ်ကြမယ်လို့တိုင်ပင်ထားတာပေါ့နော်။စိုးရင်စိတ်ကတော့မရှိဘူးလို့မရှိပါဘူး။အ ਨੇ အများကတော့ရှိကြပါတယ်နော်။မိဘမှလည်းရှိတယ်။ကျွန်တော်တို့ဆရာမတွေကိုယ်တိုင်မှလည်းရှိပါတယ်စိုးရင်စိတ်။ So repeat after me. Name three singers you know. I so. Name three singers you know. စီရီယမ်လုပ်ပြီးမကွေးတိုင်းပေါ့မြူနယ်ကနေစွန်းစွန်းစားစားရောက်ရှိလာတဲ့ဆရာမဖြစ်တဲ့ဒေါ်နိုင်ဆွေဘင်းကတော့ကလေးတွေပညာသင်ကြားခွင့်ရရှိရတဲ့ဆက်လက်လှုပ်ဆောင်သွားမှာဖြစ်ပြီးဒီတရားငားမှန်စာရင်းကြောင်းမှာလည်းရေးစီဆက်လက်တာဝန်ထမ်းဆောင်ဖို့ဆန္ဒရှိနေပါတယ်။အဓိကကတော့ညီညီစင်စင်လေးပညာသင်ကိုရကြင်လာရှင်။ဘဲဖို့ဘဲနီးနဲ့ငောက်ပဲမပြည့်မစုံနဲ့ပဲတင်ပေးရတင်ပေးရ။ကိုထပ်ပါတော့ကိုရဲ့ကိုထောက်ပံ့ငွေရဲ့ဘာတစ်ချက်မှမရရပါတော့။ဘာတစ်ခုမှမရရသူတို့အေးစင်စင်ပညာသင်ကြားခွင့်ရစေခြင်းနဲ့ကိုကိုနဲ့ကလည်းဘဲအချင်းလေးမျိုးမှပဲဖြစ်ဖြစ်ကိုအသက်ပဲဆွံ့ရဆွံ့ရကိုတက်နိုင်တဲ့ကိုစွမ်းညာစွမ်းနဲ့တော့သူတို့ကိုတင်ပေးသွားမယ်ပေါ့သူတို့ကအရန်အားနေနေတယ်ပေါ့နော်ဂျားထဲမှာပြတ်သွားတဲ့အတွက်အရန်အားနေနေရအဲ့ဒါမျိုးနဲ့ကိုတက်နေတဲ့ငါဆွဲခေါ်ပြီးတော့သူ့ကိုမြင့်နေပြီးသွားမယ်ပေါ့နော်အဲ့ဒါမျိုးလေးရှိပါတယ်
အခုလိုကလေးကြီးများပြပြီးဆရာဆရာမအင်အားလိုအပ်နေတဲ့ဒီ105မိုင်ကျောင်းကိုဝန်ထမ်းတွေထပ်မံခန့်ဖို့ DLEC ကလည်းလှုပ်ဆောင်နေတယ်လို့ဆိုထားပြီးတာဝန်ထမ်းဆောင်လုပ်တဲ့ဆရာဆရာမတွေကိုလည်းဖိတ်ခေါ်ထားပါတယ်ဒီ105မိုင်ကျောင်းဟာ DLEC ကုတ်ခိုင်မြို့နယ်လက်အောက်ခံကဖြစ်ပြီးကုတ်ခိုင်မြို့နယ်ကဦးစီးဦးဆောင်ဖွင့်လှစ်ထားတဲ့စတင်ကျောင်းပေါင်း104ကျောင်းရှိထားတယ်လို့အဲကျောင်းတွေမှာတာဝန်ထမ်းဆောင်ဖို့ဆရာဆရာမအင်အားတွေကတော့400ကျော်ပဲရှိနေသေးတာမို့ဝန်ထမ်းအားလွှမ်းမှုတွေရှိနေသေးတယ်လို့ဆိုရမှာဖြစ်ပါတယ်ခင်ဗျာ